မင်္ဂလာပါရှင် Basket တင်ကြားရေးမှာကြိုဆိုပါရရှင်ဒီချေကတော့ Basket ရဲ့ဒီချေတတိယရန်ကိုတင်ကြားပေးမယ်ဒီချေတင်စားဖြစ်ပါရရှင်ကဲဒီချေတို့ဒီနေ့မှာတင်ကြားပေးမယ့်ဘာသာရပ်လေးကတော့သိပ္ပံဘာသာရပ်ဖြစ်ပါတယ်သိပ္ပံရဲ့ဒီချေတို့အခန်း2ရဲ့ခေါင်းစဉ်ခွဲလေးတစ်ကိုလေ့လာကြမယ်နော်အဲ့ဒီခေါင်းစဉ်လေးကတော့မိုးလေဝသကိုဖြစ်ပေါ်စေသောအကြောင်းရင်းများမိုးလေဝသကိုဖြစ်ပေါ်စေသောအကြောင်းရင်းများဟုတ်ပြီအဲ့ဆိုရင်မိုးလေဝသဆိုတာဘာတွေလဲဆိုတာကိုအရင်ဆုံးလေ့လာမယ်နော်ကဲဒီမှာကြည့်ပါပုံလေးတွေနဲ့ဒီချဲပြထားပါတယ်ဒီပုံလေးတွေကိုကြည့်ပါဘာပုံလေးတွေမြင်ရမလဲတိမ်ပုံလေးတွေတိမ်ရဲ့အယောင်အသွေးတွေမျိုးစုံပဲเนาะတိမ်ထူတာတိမ်တင်းတင်းရှိနေတာတိမ်အမဲအောင်ဖြစ်နေတာမိုးရွာတာနေပူတယ်ပြီးတော့တက်တန့်တွေထွက်လာတဲ့ပုံတွေလေတိုက်နေတဲ့ပုံလဲပါတယ်နှင်းနေကြနေတဲ့ပုံလဲပါတယ်เนาะဟုတ်တယ်အဲ့ဒါတွေကိုဒီချဲတို့ကမိုးလေဝသလို့ခေါ်ပါတယ်နေပူတယ်မိုးရွာတယ်လေတိုက်တယ်တိမ်ထူတယ်အဲ့ဒါတွေအကုန်လုံးဒီချဲတို့မိုးလေဝသလို့ခေါ်တယ်เนาะဟုတ်ပြီကဲအဲ့ဆိုရင်ဒီချဲတို့ကမိုးလေဝသကိုသိပြီဆိုတော့အဲ့မိုးလေဝသတွေဖြစ်ပေါ်လာတဲ့အကြောင်းရင်းတွေကိုအတူတူလေ့လာကြည့်ရအောင်ကဲဒီမှာပုံလေးရင်ကြည့်ပါအောင်တတမမီတို့ရဲ့ဖတ်စာအုပ်ထဲမှာပုံလေးကိုတွေ့ရလိမ့်မယ်ကဲအဲ့ဒီပုံလေးကဘယ်လိုပုံလေးလဲရာသီဥတုဘယ်လိုဖြစ်နေတဲ့ပုံလေးလဲနေသားတယ်တိမ်တင့်ထူနေတဲ့ပုံလေးเนาะဟုတ်ပြီကဲအဲ့ဆိုရင်ဒီမှာဒီချေကတတမမီတို့ရဲ့တငယ်ချင်းလေးတွေပြောထားတာကိုဖတ်ပြပေးမယ်မနက်ကနေပူတယ်เนาะမုတ်စားစိမ့်ချိန်မှာမိုးအုံနေတယ်ကျောင်းဆင်းချိန်ရောက်တော့မိုးရွာတယ်ကဲတခါတလေကျရင်ဒီချဲတို့မှလည်းဖြစ်တတ်တယ်เนาะမနက်စောကြီးနေပူနေတယ်ပြီးတော့နေကင်းလိုက်ယောက်ျားမိုးအားချက်ချင်းအုပ်သွားပြီးတော့မဲနေရောတိမ်နေမဲကြီးတွေဖြစ်နေရောပြီးတော့ကျောင်းဆင်းချိန်လည်းရောက်တော့မိုးကဝေါ်ဆိုတာနဲ့ချရွာเนาะအဲ့လိုဖြစ်တတ်ပါတယ်အဲ့တော့နေ့တစ်နေ့ထဲမှာမိုးလေဝသအခြေအနေတွေကပြောင်းနေတော့တဲ့တစ်နေ့ထဲမှာเนาะဒီနေ့နေပူတယ်ဆိုရင်မနက်ကနေတောက်လျှောက်ညထီနေပူသွားတာမဟုတ်ဘူးเนาะကဲဒီနေ့မိုးရွာမယ်ဆိုရင်လည်းမနက်ကနေတောက်လျှောက်မိုးရွာသွားတာမဟုတ်ပါဘူးတစ်နေ့ထဲမှာပဲမိုးလေဝသအခြေအနေတွေကအမျိုးမျိုးပြောင်းတတ်ပါတယ်တဲ့ကဲအဲ့ဒါဆိုရင်မိုးလေဝသအခြေအနေတွေဘာကြောင့်ပြောင်းတာလဲဆိုတာကစိတ်ဝင်စားဖို့မကောင်းလားဟုတ်ပြီအဲ့ဒါကိုဒီချေတို့အတူတူလေ့လာမယ်နော်ကဲဒီမှာပုံလေးကိုအရင်ကြည့်လိုက်ပါဒီဘက်ကအဝါရောင်အလုံးကြီးကတော့နေလုံးကြီးဖြစ်ပါတယ်ဟိုဘက်မှာအပြာရောင်အလုံးကတော့ဒီချေတို့ရဲ့ကဘာမြေကြီးရဲ့ဂျိုပုံစံလေးပေါ့နော်ဂျိုတုလေးဖြစ်ပါတယ်ကဲအဲ့တော့တစ်ချက်ကလုပ်ငန်း1ကာကြီးရဲ့မိကုန်းလေးတွေကိုမေးမယ်သတမမီတို့ကတီးတလောက်ကိုတစ်ချက်ကိုစူးစမ်းပြီးတော့ဖြေပေးပါဦး1ကဘာတီနေမှမြည်တီကိုရရှိပါသနည်းတဲ့ကဲဒီချဲတို့ရဲ့ကဘာမြေကြီးကိုတွေ့ရနော်အဲ့ဒီကဘာမြေကြီးကအနီရောင်လေးကဘာလဲဆိုတော့ကဘာမြေကြီးကရက်နေတာမဟုတ်ဘူးเนาะသူကလဲပတ်နေတာဆိုတော့သူကလဲနေတဲ့ပုံစံလေးကိုပြထားတာပါကဲကဘာဒီချဲတို့နေရနေဘာကိုရရှိတယ်လဲကဲဒီမှာမြားတန်းလေးတွေပြထားပါတယ်ဘာတွေကိုဖြာကျနေတာလဲကဘာမြေကြီးပေါ့ဟုတ်ပြီကဲပြီးရင်ဒီချက်နောက်မေးခွန်းလေးတစ်ခုကပုံကိုကြည့်ပါကဘာဒီနေမှအပူကိုညီတူညီမျှရရှိနိုင်မှုရှိမရှိဖြေဆိုပေးပါဦးပြီးတော့ဘာလို့မရရှိနိုင်တာလဲဆိုတာကိုလည်းဒီချက်ကိုအကြောင်းပြချက်လေးတစ်ချက်နှစ်ချက်လောက်လည်းဖြေဆိုပေးပါဒီဘက်မှာတော့ပုံကိုကြည့်လိုက်မယ်ကဘာမြေကြီးပေါ်ကိုနေရဲ့ဘာတွေကြားရောက်နေရလဲအပူတွေเนาะအဲ့အပူတွေကဒီချဲတို့ကဘာမြေကြီးမှာညီတူညီမျှကျနေလားအဲ့တော့ဒီဘက်အချမ်းမှာနေလုံးကြီးရဲ့အပူကဒီဘက်မှာမြားတန်းနဲ့ကျနေပြီဆိုရင်ဟိုဘက်အချမ်းမှာကောအဲ့ဒီအပူချိန်ကတက်ရောက်မှုရှိသလားတန်းတူညီမျှပူဒီဘက်မှာပေါ့နော်ဒီဘက်အချမ်းမှာ30ဒီဂရီပူရဲဆိုရင်ဟိုဘက်အချမ်းမှာရော30ဒီဂရီပူနေလားဆိုတာတစ်ချက်ကိုဖြေပေးပါအောင်ဟုတ်ပြီကဲအဲ့တော့ဒီချက်နောက်မိကုန်းလေးတစ်ခုကနေဤအပူသည်ကျွန်ုပ်တို့ကိုမြည်သည့်အကူအညီပေးပါသနည်းတဲ့ကဲအဲ့ဒါကိုဒီချဲတို့အရှိကမ်းမှာတက်ရှိတို့ရဲ့အခြေခံလိုအပ်ချက်များမှာဒီချဲတို့သင်ခဲ့ရတယ်နော်တတော်မီတို့မှတ်မိတဲ့လောက်ဒီချဲကိုဖြေပေးပါဘလို့အကူအညီတွေပေးလဲနေရဲ့ပူချိန်ကနေဒီချဲတို့ဘာတွေကိုရရှိလဲဟုတ်ပြီနောက်မေးခွန်းလေးတစ်ခုကတော့မိုးလေဝသကိုဘယ်လိုနားလည်ပါသလဲဒီချက်ခဏတော့ကမိုးလေဝသပုံလေးတွေကိုပြထားရနော်အဲ့လိုမိုးလေဝသဆိုတာကိုတဲ့တတော်မမီတို့ကဘယ်လိုနားလည်သေးသလဲတဲ့ဟုတ်ပြီနောက်ဆုံးမေးခွန်းလေးကတော့မိုးလေဝသအခြေအနေပြောင်းလဲရင်လူတွေမှာဘယ်လိုပြောင်းလဲမှုရှိတယ်လဲတဲ့ဥပမာမိုးလေဝသတွေကမနက်ကမိုးရွာနေတဲ့အချိန်မှာနေကင်းကြတော့ချက်ချင်းနေပူသွားတယ်အဲ့လိုဆိုရင်လူတွေမှာကောဘယ်လိုပြောင်းလဲမှုတွေတက်ရောက်မှုတွေရှိမလဲဟုတ်ပြီကဲအဲ့ဒါလေးတွေကိုဒီချက်ကိုစဉ်းစားပြီးတော့ဖြေပေးပါဦး
ကဲအဲ့တော့ဒီချက်ကဒီမှာဗဟုသုတအနေနဲ့ solar system ပုံလေးတစ်ခုကိုပြမယ်ကဲဒီမှာအဝါရောင်အကြီးဆုံးကတော့ကဘာချေတို့ရဲ့နေလုံးကြီးပါနော်နေလုံးကြီးဒီမှာတစ်ချမ်းပဲပါလေဟိုဘက်မှာဆက်ပြီးတော့စဉ်းစားကြည့်ပါအောင်အကြီးပဲနော်ကဲဒီချေတို့ရဲ့ကဘာမြေကြီးကဘာမှရှိမလဲရှာကြည့်ပါအောင်ဘယ်ဂျိုကဒီချေတို့ရဲ့ကဘာဂျိုလဲဟုတ်တယ်အပြာရောင်နဲ့အစိမ်းရောင်တွေကဒီချေတို့ရဲ့ကဘာမြေကြီးပါဒီချေတို့နေထိုင်တဲ့ကဘာမြေကြီးနော်ကျန်တာတွေကတော့တခြားဂျိုတွေပါဒီချေတို့ကဒီနေလုံးကြီးကိုဂျိုကြီးဘယ်နှလုံးကပတ်နေတာလဲဘယ်နှလုံးလဲယူကြည့်ပါဦးရှစ်လုံးဟုတ်တယ်ဒီချေတို့ကနေကြီးတစ်လုံးနဲ့ကိုပဲဂျိုကြီးရှစ်လုံးကနေကြီးကိုပတ်နေရနော်အဲ့ထဲမှာဒီချေတို့ရဲ့ကဘာဂျိုလဲအပါအဝင်ပါပဲအဲ့ဒါကဒီချေတို့ကဒါဗဟုသုတအနေနဲ့ပြတာပါဒီချေတို့ဒီဂျိုကြီးထဲမှာအကြီးဆုံးဂျိုကတော့နေလုံးကြီးပေါ့နော်နေလုံးကြီးပြီးသွားရင်ဒုတိယအကြီးဆုံးကဂျူပီတာပြီးရင်စေတန်ဆိုတဲ့ဂျိုကြီးကအကြီးဆုံးပဲเนาะဒီဂျိုတွေရဲ့ကဘာဂျိုကြီးနဲ့နေနဲ့ကဘယ်လောက်ထိအစများစွာကွာခြားမှုရှိလဲဆိုတာကိုဒီပုံစံလေးကိုကြည့်ရင်သိနိုင်တယ်เนาะကဲဟုတ်ပါပြီကဲအဲ့ဆိုရင်ဒီချဲတို့ကဒီခါဥဒုနဲ့ဆိုင်တဲ့မေးခွန်းလေးတွေကိုဒီချဲကဆက်ပြီးတော့မေးမယ်တတော်မမီတို့ကလည်းဒီချဲကိုဖြေပေးပါအောင်လုပ်ငန်းတစ်ခါကိုပုံလေး၃ပုံတွေ့ရเนาะကဲမေးခွန်းလေးတွေလာပါပြီမြန်မာနိုင်ငံတွင်ဥဒုအမျိုးအစားမြည်များရှိသည်နည်းအမည်များကိုဖော်ပြပါမြန်မာနိုင်ငံမှာဒီချေတို့ရဲ့နိုင်ငံမှာရာသီဥတုဘယ်နှမျိုးစားရှိလဲပြီးရင်အဲ့ဒါတွေကဘာတွေလဲဆိုတာကိုပြောပြပေးပါကဲနောက်နံပါတ်2ကကြတော့အဲ့ဒီဥတုတစ်ခုစီရဲ့ထူးခြားချက်တွေကိုဖြေပါကဲဥပမာဆိုရင်နွေရာသီဆိုလို့ရှိရင်နွေရာသီမှာပူတယ်အဲ့လိုထူးခြားချက်လေးရှိတယ်နော်အဲ့လိုမျိုးရာသီဥတုတစ်ခုစီရဲ့ထူးခြားချက်လေးတွေကိုဒီချက်ကိုဖြေဆိုပေးပါဦးကဲနောက်မေးခွန်းလေးတစ်ခုဥရုတစ်ခုစီတွင်အများဆုံးတွေ့မြင်နိုင်သောမိုးလေဝသအခြေအနေများကိုဖော်ထုတ်ပါတဲ့။ဒီချေတို့ရဲ့နိုင်ငံမှာရာသီဥတု၃မျိုးရှိပါတယ်။နွေရာသီ၊မိုးရာသီ၊ဆောင်းရာသီ။အဲ့ဒီနွေရာသီမှာနွေရာသီမှာအများဆုံးတွေ့မြင်နိုင်တဲ့မိုးလေဝသအခြေအနေကဘာတွေလဲ။ပြီးတော့မိုးရာသီမှာအများဆုံးတွေ့နိုင်တဲ့မိုးလေဝသအခြေအနေကဘယ်လိုရှိလဲ။ပြီးရင်နောက်ဆုံးဆောင်းရာသီမှာအများဆုံးတွေ့မြင်နိုင်တဲ့မိုးလေဝသအခြေအနေတွေကဘာတွေလဲဆိုတာကိုဒီချက်ကိုစဉ်းစားပြီးတော့ဖြေပေးလို့ရပါတယ်ကဲအဲ့တော့ဒီချက်နောက်မေးခွန်းလေးတစ်ခုကဥရုပြောင်းလဲတဲ့အခါလူတွေမှာဘယ်လိုပြောင်းလဲသလဲတဲ့ဒီချက်တို့ကအခုနွေရာသီပြီးသွားရင်မိုးရာသီလာမယ်မိုးရာသီပြီးရင်ဆောင်းရာသီလာမယ်အဲ့လိုဥရုတွေပြောင်းလဲတဲ့အခါမှာဒီချက်တို့လူတွေမှာဘယ်လိုပြောင်းလဲမှုတွေရှိသွားမလဲဆိုတာကိုဖြေပေးရမှာเนาะစဉ်းစားကြည့်ပါဦးဒီချက်ဒီမေးခွန်းလေးတွေကနည်းနည်းလေးစဉ်းစားရတယ်เนาะရတယ်ချက်အချိန်လေးအများကြီးပေးထားမယ်စဉ်းစားပြီးတော့ဖြေပေးပါချက်ချင်းဖြေစရာမလိုပါဘူးကဲနောက်ဆုံးနံပါတ်5မိသားစုနဲ့အတူခရီးထွက်ရန်အစီအစဉ်ရှိလျင်မြည်သည့်ဥဒုတွင်ခရီးထွက်မည်နည်းတဲ့အဘဲကြောင့်နည်းတဲ့ကဲတသားမမီတို့ကအိမ်မှာမိသားစုတွေနဲ့ခရီးထွက်မယ်ပင်လယ်ကိုပဲဖြစ်ဖြစ်ပကံဖျားဘူးပဲဖြစ်ဖြစ်ဖျားဘူးတွေကိုထွက်မယ်ဆိုရင်တဲ့မိုးရာသီမှာထွက်မလားဆောင်းရာသီမှာထွက်မလားနွေရာသီမှာထွက်မလားတဲ့ကဲထွက်ဖြစ်မယ်ဆိုရင်ရောဘာကြောင့်အဲ့လိုရာသီဥတုကိုရွေးချယ်ခဲ့တာလဲဆိုတာလဲဒီချက်ကိုဖြေပေးပါဦးโอเคဟုတ်ပြီကဲဒီမှာဒီချက်ဘာเนาะပစ္စည်းလေးနှစ်ခုကိုပြောပြမယ်ဒီဘက်ကပစ္စည်းလေးကတော့ဒီချက်တို့ကသာမိုမီတာလို့ခေါ်တယ်သာမိုမီတာဒီဘက်ကဒီချက်တို့ကမြားကောင်းလေးနဲ့ပုံကလေညွန်တန်လို့ခေါ်တယ်เนาะကဲအဲ့နှစ်ခုကိုဒီချေတို့ကမိုးလေဝသမှာဘယ်နေရာတွေမှာသုံးလဲဆိုတာကိုပြောပြပေးမယ်။သာမိုမီတာကိုသုံးပြီးလေထုအပူချိန်ကိုတိုင်းတာ၍လေတိုက်ရာအရက်ကိုလည်းရှာပါတဲ့။သာမိုမီတာကိုဒီချေတို့ကဘယ်နေရာမှာသုံးလဲဆိုရင်ဒီချေတို့ရဲ့အပူချိန်ကိုတိုင်းတာเนาะလေထုကြီးမှာရှိတဲ့အပူချိန်ကိုတိုင်းတာ။တစ်ခါတလေရာသီဥတုဟာပူလိုက်တာဘလောက်လောက်တောင်ပူလဲဆိုတာသိချင်သာမိုမီတာနဲ့တိုင်းတယ်။စောင်းနေကြလို့ရှိရင်ကြတော့အရန်အေးတာအေးလို့ရှိရင်တော့ဘလောက်တောင်အေးနေလဲမသိဘူးဆိုရင်ဒီသာမိုမီတာလေးကိုအေးတဲ့နေရာမှာပဲဖြစ်ဖြစ်ပူတဲ့အချိန်မှာပဲဖြစ်ဖြစ်လေထုအပူချိန်မှာကိုသုံးတယ်เนาะပြီးတော့ဒီချေတို့ဒီမှာလေညွန်တန်လေးကကြတော့ဒီချေတို့ကလေတိုက်ရာအရက်ကိုရှာတာကဲမြောက်ဘက်ကလေတိုက်တာလားတောင်ဘက်ကလေတိုက်တာလားဆိုတော့သိချင်းဒီလေညွန်တန်လေးကိုဒီချေတို့ကလေတိုက်နေတဲ့နေရာမှာတွားချလိုက်တယ်အဲ့ဆိုဒီချေတို့တောင်ဘက်ကလေတိုက်တယ်ဆိုရင် तू ကတောင်ရက်ကိုညွန်ပြနေတဲ့ပုံလေးကိုပြတာเนาะကဲအဲ့ဒီအချိန်မှာတဲ့မိုးလေဝသအခြေအနေကိုလည်းနမူနာပြထားတဲ့ဇယားတွေကို9ရက်တာဖြစ်စွပါတဲ့ကဲဒီမှာတသားမမီတို့ရဲ့ဖတ်စာအုပ်ထဲမှာဒီချဲတို့ရဲ့ဇယားကွက်လေးတွေရှိပါတယ်အဲ့ဇယားကွက်လေးတွေကိုကြည့်ပြီးတော့ဒီချဲတို့တူတူဖြည့်ရအောင်
ဇယားမအဖြေကိုကြည့်ပြီးတော့လေထုအပူချိန်နဲ့မိုးလေဝသအခြေအနေကိုဆွေးနွေးမယ်ကဲဒီဘက်မှာတာမိုမီတာအပူချိန်ကိုအပူချိန်တိုင်းကိရိယာတာမိုမီတာဖြင့်တိုင်းတာနိုင်တယ်သူ့ကိုဒီချေတို့ကဘယ်လိုနဲ့ဖော်ပြလို့ရလဲဆိုရင် degree celsius လို့ခေါ်တဲ့အဆက်ကလေးရဲ့ C capital C အကြီးလေးရဲ့အဲ့ဒါကို degree celsius လို့ခေါ်တယ်ပြီးတော့နောက်တစ်ခုဖော်ပြလို့ရသေးတယ် degree fahrenheit အဲ့ဒါကကြတော့ဒီချေတို့ကအဆက်ကလေးရဲ့ capital F ရဲ့အကြီးလေးရဲ့เนาะအဲ့နှစ်ခုနဲ့ဒီချေတို့ဖော်ပြလို့ရပါတယ် degree celsius နဲ့ degree fahrenheit ဒီချက်ကိုပြန်ပြောပြပါဦး degree celsius degree fahrenheit ဟုတ်တယ်တာမိုမီတာလေးကိုဒီမှာเนาะဒီဘက်ချမ်းမှာF ပုံစံလေးကကြတော့ဒီချေတို့ degree fahrenheit နဲ့ဖော်ပြတယ်ဒီဘက်မှာက C ပါတဲ့လေးကကြတော့ဒီချေတို့က degree celsius နဲ့ပြောတာเนาะကဲပြီးတော့ဒီဘက်ကလေညွှန်တန်လေးကိုလည်းကြည့်မယ်လေညွှန်တန်နဲ့ဒီချေတို့ကလေတိုက်တဲ့အရက်ကိုတိုင်းတာနိုင်တယ်လေတိုက်ရအရက်ဒီလဲမိုးလေဝသအခြေအနေတစ်ခုကိုဖော်ပြပါတယ်တဲ့မိုးလေဝသအခြေအနေတွေဘယ်လိုရှိမလဲဆိုတာကိုလည်းလေညွှန်တန်လေးသုံးပြီးတော့ဒီချေတို့ခံမှန်းလို့ရပါတယ်လို့ပြောတာเนาะကဲအဲ့တော့ဒီချက်ကတာမိုမီတာလေးတွေကိုပြမယ်เนาะတာမိုမီတာမှာခဏဒီချက်ပြောလိုက်တယ်เนาะ degree celsius degree fahrenheit နဲ့တိုင်းတယ်လို့ပြောထားတယ်ကဲပထမဆုံးပုံလေးကတော့ဒီချေတို့ကဘာမြေကြီးမှာစောင်းရသည်ကြာရောက်နေတဲ့အချိန်အရင်အေးနေတဲ့အချိန်မှာဆိုရင်ကြည့်လိုက်ပါဦးသူ့ရဲ့အပူချိန်ကဘယ်လောက်ရှိလဲဆိုတော့ဟိုးအောက်ကိုရောက်နေရနော် minus ကိုတောင်ရောက်နေအနှုတ်ကိုတောင်ရောက်နေတယ်အဲ့လိုချိန်ဆိုရင်အရန်ကိုအေးပါတယ်ကဲပြီးရင်ဒီချေတို့ကမိုးရာသီရောက်လာပြီမိုးရာသီမှာဆိုလို့ရှိရင်ဒီချေတို့ရဲ့ degree celsius degree fahrenheit နဲ့တိုင်းတဲ့တာမိုမီတာရဲ့အပူချိန်ကဒီချေတို့ကပြောရမယ်ဆိုရင်အပူလဲတိတ်လဲမပူတိတ်လဲမအေးတဲ့အနေအထားလေးမှာရှိတယ်เนาะဒီမှာ degree celsius နဲ့ဆိုရင်3 degree celsius fahrenheit နဲ့ဆိုလို့ရှိရင်25 degree fahrenheit အပူချိန်ရှိပါတယ်ကဲဒီဘက်မှာလဲတာမိုမီတာအစိမ်းအောင်လေးအတာကတော့ဒီချေတို့ရဲ့ຫນွေဥရာသီလို့ခေါ်တယ်เนาะຫນွေဥအစလေးပေါ့အရင်မပူသေးတဲ့အချိန်เนาะအဲ့လိုအချိန်မှာဆိုရင်ဒီချေတို့ရဲ့အပူချိန်က degree celsius နဲ့ပြောမယ်ဆိုရင်တော့25 degree celsius မှာရှိပြီးတော့ degree fahrenheit နဲ့တိုင်းတာမယ်ဆိုရင်တော့ဒီချေတို့က80 degree fahrenheit နားမှာရှိပါတယ်ကဲနောက်ဆုံးနွေရာသီအရန်ပူတဲ့ကာလပေါ့နော်ဒီချေတို့မြန်မာနိုင်ငံမှာဆိုရင် April တို့ March တို့ May တို့အဲ့လိုကာလမှာဆိုရင်မတရားပူတယ်နော်အဲ့လိုပူတဲ့အချိန်မှာဆိုရင်လေထုအပူချိန်ကဘယ်လောက်တောင်ရှိလဲဆိုရင်ကဲ degree celsius နဲ့ပြောမယ်ဆိုရင်45 degree celsius ရှိပါတယ် Fahrenheit နဲ့ပြောမယ်ဆိုရင်အရန်ပူလာတဲ့အခါမှာ150 degree Fahrenheit နီးပါးလောက်ရှိပါတယ်တဲ့ဒါကတာမိုမီတာလေးကိုသုံးပြီးတော့လေထုအပူချိန်ကိုတိုင်းတာနော်ကဲဒီမှာပုံလေး၄ပုံမှာပထမဆုံးပုံလေးကတော့နှင်းနေကြနေတဲ့ပုံပါကဲနှင်းနေကြနေတဲ့ပုံမှာဒီချေတို့ရဲ့အပူချိန်ကဘယ်လောက်ရှိလဲတာမိုမီတာလေးကိုကြည့်လိုက်ပါဟုတ်ပြီဒုတိယပုံလေးကတော့တိမ်နေထူနေတဲ့ပုံလေးเนาะတိမ်နေထူနေတဲ့ပုံလေးကကြတော့အဲ့မှာတချေတို့ရဲ့တာမိုမီတာမှာအပူချိန်လေးကဘယ်လောက်ပြထားလဲတွေ့ရနော်30ဟုတ်ပြီကဲနောက်တစ်ဖက်ကဒီမှာနေထွက်နေတဲ့ပုံလေးနေပူနေတဲ့ချိန်ပေါ့နော်နေထွက်နေတဲ့ချိန်မှာကောတာမိုမီတာလေးရဲ့အပူချိန်ဘယ်လောက်ပြထားသလဲဟုတ်ပါပြီကဲဒီမှာနောက်ဆုံးမှာမိုးတွေရွာနေတဲ့အချိန်မှာလဲတာမိုမီတာနဲ့အပူချိန်တိုင်းလို့ရပါတယ်လေထုရဲ့အပူချိန်ကိုတိုင်းတာထားတဲ့ပုံလေးတွေเนาะပြထားပါတယ်ကဲအဲ့တော့ဒီမှာကဒီချေကဒီမှာပြထားတဲ့တာမိုမီတာလေးကအနီရောင်ကိုပြသွားပြီဆိုရင်အရန်ကိုပူတာเนาะတအားပူနေတဲ့အချိန်မှာတာမိုမီတာလေးရဲ့အရောင်ကအပြာရောင်အောက်ကိုရောက်နေပြီဟိုးအောက်ကိုကျနေတယ်ဆိုရင်အရန်ကိုအေးတဲ့စောင်းရသည်ပေါ့เนาะတော်တော်အချမ်းနေပြီအပူချိန်ကတော်တော်အနီရောင်အဆင့်ဟိုးအပေါ်ကိုရောက်ခန့်နေပြီဆိုလို့ရှိရင်လည်းတော်တော်ပူနေပြီအဲ့ဒီဟာလေးကဒီကျိုးတာမိုမီတာချောင်းလေးကဟိုးအောက်နားလေးကိုရောက်ခန့်နေပြီဆိုရင်လည်းမတရားကိုတော်တော်အေးနေပြီเนาะကဲအဲ့ဆိုရင်ဒီချေတို့ကဒီမှာဇယားလေးရှိပါတယ်အဲ့ဇယားလေးမှာပထမနေ့မှာမနက်တစ်ကြိမ်ပြီးရင်မွန်းလွဲတစ်ကြိမ်ပထမနေ့တစ်ရက်ထဲမှာပဲ2ကြိမ်တိုင်းမယ်နော်ဘာကိုတိုင်းမလဲဆိုတော့လေထုအပူချိန်ကိုတာမိုမီတာနဲ့တိုင်းမယ် degree celsius နဲ့ပဲတိုင်း degree fahrenheit နဲ့ပဲတိုင်းကြိုက်တဲ့ degree နဲ့ဖော်ပြလို့ရပါတယ်ပြီးရင်အဲ့ပထမနေ့မှာလေတိုက်ချင်းကိုလည်းဒီကျတို့ကတိုင်းတာပါမယ်လေတိုက်တဲ့အရက်ကဘယ်အရက်ဆိုတာကိုတိုင်းတာမယ်เนาะလေတိုက်တဲ့တန်လေးကိုဒီကျတို့လေတိုက်တဲ့နေရာမှာသွားထားလိုက်လို့ရှိရင်လေတိုက်ချင်းတွေကိုသိပါတယ်ဘယ်နေရာမှာတိုက်လဲဆိုတာကိုသိတယ်
ကဲဒုတိယနေ့မှာလည်းအဲ့တိုင်းပဲတချို့တို့မနက်ပိုင်းလည်းတိုင်းမယ်မွန်းလွဲပိုင်းမှာလည်းတိုင်းမယ်မနက်ပိုင်းမှာဆိုရင်တချို့တို့ရဲ့လေထုပူချိန်ကဘယ်လောက်ရှိမလဲပြီးရင်လေတိုက်ချင်းကဘယ်လောက်ရှိမလဲတခါတည်းဇရာထဲမှာဖြစ်မယ်မွန်းလွဲပိုင်းမှာတိုင်းတဲ့ဟာကိုလည်းတချို့တို့လေထုပူချိန်တိုင်းမယ်ပြီးရင်လေတိုက်ချင်းတွေကိုလည်းဒီမှာလာတိုင်းမယ်အဲ့ဒါကိုသသမမီတို့အိမ်မှာကိုယ်တိုင်သာမိုမီတာလေးတွေဝယ်လို့ရတယ်ဒါမှမဟုတ်လို့ရှိရင်လေတိုက်တန်ကိုလည်းကိုယ်တိုင်ကိုဘာသာကိုလုပ်လို့လည်းရတယ်เนาะသူပုံမှာပြထားတဲ့အတိုင်းလေးလုပ်ပြီးတော့တချို့တို့လေတိုက်နေတဲ့နေရာမှာတွားထားလိုက်လို့ရှိရင်လည်းအဲ့ဒါလေးကလေတိုက်တန်ဆိုတဲ့သဘောတရားဖြစ်တယ်เนาะအဲ့တော့အဲ့ဒါလေးကိုသသမမီတို့ကိုယ်တိုင်လေ့လာပြီးတော့ဒီချက်ကိုဒီဇရာကွက်ထဲမှာဖြည့်ပြီးပါကဲအဲ့တော့မှဒီချက်တို့ကဖြည့်ပြီးသွားတဲ့အခါမှာလေထုအပူချိန်ပြောင်းတဲ့အခါမှာမိုးလေဝသအခြေအနေကပြောင်းလားမပြောင်းလားဆိုတာလည်းစဉ်းစားပြီးတော့ဖြည့်မယ်နောက်တစ်ခုကကြတော့လေတိုက်ချင်းပြောင်းတဲ့အခါမှာမိုးလေဝသအခြေအနေပြောင်းလားမပြောင်းလားဆိုတာလည်းဖြည့်မယ်နော်လေတိုက်တဲ့အရက်ကတောင်ရက်ကတိုက်တဲ့အခါမှာမိုးလေဝသအခြေအနေကဘယ်လိုရှိမလဲမြောက်ရက်ကတိုက်တဲ့အခါမှာမိုးလေဝသအခြေအနေကဘယ်လိုရှိသွားလဲအဲ့ဒါဆိုရင်တချို့တို့ကမတူဘူးဆိုရင်ပြောင်းတယ်လို့သတ်မှတ်တယ်အတူတူပဲဆိုရင်တော့မပြောင်းလို့သတ်မှတ်တယ်နော်ကဲနောက်လုပ်ငန်း3လေးကကြတော့ဒီဘက်မှာမိုးရေချိန်တိုင်းကွက်တဲ့သူကကြတော့လက်မလေးနဲ့ဖော်ပြထားတယ်နော်ဒီမှာဖန်ကွက်လေးထဲမှာဒီချေတို့ကဒီမှာ1လက်မ2လက်မ3လက်မ4လက်မဆိုပြီးတော့ဒီမှာဒီချေတို့တာလီလေးတွေအပေါ်မှာဒီမှာကတ်လိုက်တယ်ခွက်ရက်ပေါ်မှာကတ်လိုက်တယ်အဲ့ဒီမိုးရေချိန်တိုင်းကွက်လေးတွေလည်းဒီချေတို့ကဈေးသက်သားနဲ့ဝယ်လို့ရပါတယ်ဆိုင်တွေမှာတော်တော်များများမှာရှိတယ်နော်တင်ထောက်ကူဆိုင်တွေမှာရှိကြတယ်အဲ့ဒီမိုးရေချိန်တိုင်းကွက်ကိုတဲ့မြေကြီးပေါ်မှာခြာထားပါမိုးရွာနေတဲ့အချိန်နော်မိနစ်30ကြာရင်မိုးရေချိန်ကိုတိုင်းတာပြီးတော့အဲ့အချိန်မှာရှိတဲ့မိုးလေဝသအခြေအနေကိုဇယားမှာဖြည့်ဆွတ်ပေးပါတဲ့ဒါကသသမမီတို့ရဲ့ဖတ်စာအုပ်ထဲမှာရှိပါတယ်ဒီချေတို့က9ရက်လုံးမယ်9ရက်လုံးမှာမို့လို့ပထမနေ့ဒုတိယနေ့တတိယနေ့စတုတ္ထနေ့ပစ္စမနေ့ဆိုပြီးတော့9ရက်ဆွဲလိုက်တယ်မိုးရေချိန်ပမာဏကိုပထမနေ့ကဲထားပါတော့ပထမနေ့ကတနင်္လာနေ့မှာစပြီးတိုင်းမယ်ဆိုရင်တနင်္လာနေ့ရဲ့မိုးရေချိန်လက်မဘယ်လောက်ရှိမလဲတခါတည်းဇယားထဲမှာဖြစ်မယ်ပြီးရင်ဒီချေတို့အင်္ဂါနေ့မှာမိုးရေချိန်လက်မဘယ်လောက်ရှိမလဲဖြစ်မယ်တတိယနေ့ဆိုတဲ့ဒီချေတို့ရဲ့ဗုဒ္ဓဟူးနေ့မှာလည်းမိုးရေချိန်လက်မဘယ်လောက်ရှိလဲပြီးရင်စတုတ္ထနေ့ပြင်စမနေ့ကိုလည်းအဲ့တိုင်းဖြည့်သွားမယ်နော်တခါဒီချေတို့မိုးရေချိန်တိုင်းမယ်ဆိုရင်မြေကြီးပေါ်မှာခြာထားရင်မိနစ်30ကြာအောင်ခြာထားရမယ်နော်ပထမနေ့မှာလည်းမိနစ်30ပဲဒုတိယနေ့မှာလည်းမိနစ်30ပဲတတိယနေ့စတုတ္ထနေ့ပြင်စမနေ့ဒီမှာလည်းမိနစ်30ဒီပဲခြာရပါမယ်ပြီးရင်ဒီချေတို့ကနောက်ဇယားလေးကဘာလဲဆိုတော့တိမ်အခြေအနေတွေကိုလည်းလေ့လာပေးရမယ်ပထမနေ့မှာဒီချေတို့ကမိုးရေချိန်တိုင်းပြီးသွားပြီဆိုရင်တိမ်အခြေအနေကိုပါကြည့်လိုက်ပါတိမ်ကထူထပ်နေတာလားဒါမှမဟုတ်ရင်တိမ်ကင်းစင်နေပြီးတော့ကောင်းကင်ကြီးကပြာနေတာလားဒါမှမဟုတ်လို့ရှိရင်တိမ်လေးတွေအင့်ရှိနေတာလားဆိုတာပါဖြည့်ပေးရမယ်နော်ဇယားကွက်ထဲမှာကဲအဲ့ဒါကိုဒီချေတို့9ရက်လုံးလုပ်ပြီးသွားပြီဆိုရင်အောက်ကမေကွန်းလေးကိုဖြည့်ရပါမယ်ဒါက9ရက်လုံးလုပ်ပြီးသွားတော့မှဖြည့်ရမယ်မေကွန်းလေးနော်မိုးလေဝသအခြေအနေကိုဖြစ်ပေါ်စေတဲ့အကြောင်းတစ်ချက်မှာတဲ့မိုးရေချိန်ပမာဏဖြစ်တယ်တဲ့ကဲမိုးလေဝသတွေဖြစ်ပေါ်လာတဲ့အကြောင်းရင်းတစ်ချက်ထဲမှာမိုးရေချိန်ပမာဏလည်းပါပါတယ်တဲ့ကဲအဲ့တော့မိုးရေချိန်ပမာဏပြောင်းတဲ့အခါတိမ်အခြေအနေပြောင်းလဲမှုရှိလားမရှိလားကိုဒီချက်ကိုသသမမီတို့ကိုယ်တိုင်လေ့လာပြီးရင်ကွက်လက်ထဲမှာဖြည့်ပေးပါကဲဒီမှာမိုးရေချိန်တိုင်းကိရိယာလေးတွေဒီချက်ဒီမှာဥပမာလေးတွေနဲ့ပြထားတယ်နော်ကဲနောက်စမ်းသပ်ချက်လေးတစ်ခုရှိပါသေးတယ်ဒီချေတို့ရဲ့သိပ္ပံဘာသာရပ်ဆိုတာကတော့အဓိကဒီချေတို့စမ်းသပ်မယ်လေ့လာမယ်စူးစမ်းမယ်အဓိကအဲ့3ချက်နဲ့ပဲသွားမှာဆိုတော့စမ်းသပ်ချက်တွေကတော့အများကြီးရှိပါတယ်နော်ကဲလုပ်ငန်းလေးစမ်းသပ်ချက်ကတဲ့ဒီချေတို့အဲ့ဒါလေးကတော့အရန်လွယ်ပါတယ်တသမီတို့အခုတည်းကတခါလေးလုပ်လဲရတယ်နော်ဒါပေမဲ့တသမီတို့ကအခုရေနွေးပူတာကိုစမ်းမှဆိုတော့လက်ပူနိုင်တဲ့အတွက်ဒီချက်ကို rubber လက်အိတ်လေးဆွပြီးတော့စမ်းပေးလို့လဲရပါတယ်ကဲအဲ့တော့ပထမဆုံးပုံလေးမှာတွေ့တယ်နော်ရင်နွေးကိုဒီချေတို့ရင်နွေးကြက်ပြီဆိုရင်အဲ့ရင်နွေးကိုဒီချေတို့ခွက်ထဲကိုလောင်းထည့်လိုက်မယ်ပြီးရင်ဒုတိယပုံလေးတိုင်းမယ်အဖုံးလေးအုပ်မယ်ပြီးရင်ဒီချေတို့ဒီတိုင်းလေး9မိနစ်ကြာအောင်ထားလိုက်မယ်အဖုံးအုပ်ပြီးတော့9မိနစ်ကြာအောင်ထားလိုက်မယ်9မိနစ်ကြာတဲ့အခါမှာဒီချေတို့အဖုံးကိုဖွင့်လိုက်ပါအဲ့ဒါကိုတော့ကိုယ်တိုင်လေ့လာလို့ရတယ်နော်ကဲအဲ့လိုလေ့လာပြီးတော့မှဒီချက်ကအောက်ကမေးခွန်း3ခုကိုမေးပါမယ်အဲ့မေးခွန်း3ခုကိုယ့်ရဲ့လေ့လာတွေ့ရှိချက်အတိုင်းဖြေပေးရမယ်နော်ကဲအဲ့တော့မေးခွန်း1ရေနွေးကိုခွက်ထဲသို့ထည့်သောအခါမြည်သည်ကိုတွေ့မြင်ရသည်နီရေနွေးကိုဒီချတို့ခွက်ထဲကိုထည့်လိုက်တာနဲ့ဘာကိုတွေ့မြင်ရသလဲဟုတ်ပြီနံပါတ်2အဖုံးဖွင့်လိုက်သောအခါအဖုံးတွင်မြည်သည်ကိုတွေ့မြင်ရသည်နီကဲဒီပုံလေးထဲမှာတော့ပြထားရနော်
အဖုံးဖွင့်လိုက်ပြီး9မိနစ်ကြာလို့အဖုံးဖွင့်လိုက်တဲ့အခါမှာအဖုံးမှာဘာတွေကိုတွေ့ရသလဲတဲ့ဟုတ်ပြီကဲနောက်ဆုံးမေးခွန်းလေးကတော့ရေနွေးငွေများသည်အဘဲကြောင့်ရေဖြစ်သွားပါသနည်းတဲ့ကဲအဲ့ဒါလဲတသားမမီတို့ရဲ့တိတလောက်လေးဒီချက်ကိုရသလောက်ဖြေပေးပါဘာဖြစ်လို့ဒီချက်တို့ရေနွေးငွေတွေကရေပုံစံပြောင်းသွားတာလဲဟုတ်ပြီနော်ကဲနောက်ဆုံးနောက်ဒီချေတို့လုပ်ငန်းလေးရဲ့ခါပေးမှလည်းနောက်ဆန်းသက်ချက်တစ်ခုရှိပါတယ်ခဏတော့ဒီချေတို့ကရေနွေးကိုဆန်းပြီးသွားရေဆိုတော့အခုတစ်ခေါက်မှရေခဲရေကိုဆန်းမယ်နော်ရိုးရိုးရေနဲ့ရေခဲရေကိုဆန်းကြည့်ရအောင်ကဲဒါလေးကလည်းလွယ်တယ်ဒါကတော့အရန်ကိုလွယ်ကူတဲ့ဆန်းသက်ချက်လေးနော်လုပ်ကြည့်ပါဒီချေကိုရေခွက်နှစ်ခွက်ထဲကိုရေထည့်ပါတကယ်ဒီမှာဖန်ခွက်လေးထဲမှာရေခွက်နှစ်ခွက်ကိုအရွယ်တူပဲနော်ဖန်ခွက်ကလည်းရွယ်တူဖြစ်ရမယ်ထည့်လိုက်တဲ့ရေပမာဏကလည်းတူနေရမယ်ရေခဲတုံးကိုခွက်တစ်ခုတွင်သာထည့်ပါတဲ့အဲ့နှစ်ခုခွက်ထဲကနေဒီချေတို့တစ်ခွက်ထဲကိုပဲရေခဲတုံးထည့်မယ်ပုံလေးထဲမှာပါတယ်နော်ကဲပြီးရင်ဒီချေကိုခဏတော့လိုပဲ9မိနစ်ကြာအောင်ထားမယ်ကဲ9မိနစ်ကြာပြီးတဲ့နောက်မှာခွက်နှစ်ခုကိုဒီချေတို့လေ့လာလိုက်ပြီးတော့ဒီချေမေးတဲ့မေးခွန်းလေး၄ခုကိုဖြေပေးရပါမယ်ဒါကကိုယ်တိုင်လုပ်ပြီးမှဒီချေတို့သိရလေးကိုဖြေတာကောင်းမယ်နော်ကဲနံပါတ်1ရေခွက်နှစ်ခွက်ဤဘေးမျက်နှာပြင်တွင်မြည်တီကိုတွေ့မြင်ရသည်နီရေခွက်နှစ်ခွက်ရဲ့ဘေးမျက်နှာပြင်ဆိုတာတချို့အပြင်ဘက်ကဖန်သားကွက်ကိုပြောတာเนาะအဲ့ဒီမှာဘာတွေတွေ့ရမလဲတဲ့ကဲနောက်တစ်ခုကရေခွက်နှစ်ခွက်တွင်မြည်တီကွာခြားမှုတွေ့ရသည်နီတဲ့ရေခွက်နှစ်ခွက်ကဘယ်လိုမျိုးကွာခြားမှုတွေရှိလဲဆိုတာဖြေပေးရပါပါကဲနောက်3ကကြတော့ရေဆက်များကိုအဘဲကြောင့်တွေ့ရသည်နီတဲ့ကဲပုံထဲမှာတော့ပါတယ်เนาะရေဆက်ကလေးတွေအသီးသီးလေးထားနေတာအဲ့ဒီရေစက်တွေကိုဒီချေတို့ဘာလို့တွေ့ရတာလဲတဲ့ကဲနောက်မေးခွန်းလေးကကြတော့ရေစက်များကမြည်သည့်အရာများဖြစ်လာသနည်းတဲ့အဲ့ရေစက်လေးတွေကဘယ်အရာမှဖြစ်လာတာလဲတဲ့ဘယ်ကနေထွက်လာတယ်သွားပြီးတော့ရေသွားဖြန့်လိုက်တာလားဒါမှမဟုတ်ပဲဘလို့ကြောင့်ဒီရေစက်ကလေးတွေထွက်လာတာလဲဆိုတာကိုစဉ်းစားပေးပါဒီမေးခွန်းလေးတွေကဒီချက်ကိုเนาะအခုဒီချက်ပြောတဲ့မေးခွန်းလေးတွေကကိုယ်တိုင်စမ်းသပ်ပြီးလုပ်ရမယ်ပြီးရင်ချက်ချင်းဖြေစရာမလိုပါဘူးကြာကြီးစဉ်းစားပြီးတော့မှဒီချက်ကိုတွေးရှိချက်လေးတွေစမ်းသပ်ချက်လေးတွေကိုဖြေပေးရပါမယ်ကဲဒီမှာလည်းနောက်စမ်းသပ်ချက်လေးတွေရှိပါတယ်ကဲစမ်းသပ်ချက်နောက်ဆုံးလေးပါဒီချက်တို့လုပ်ငန်းလေးရဲ့ကငယ်ကတော့နောက်ဆုံးစမ်းသပ်ချက်လေးပါဒီစမ်းသပ်ချက်လေးကလည်းလွယ်ကူပါတယ်ရိုးရှင်းပါတယ်เนาะမိုးတချဲတို့အခုကမိုးရသည်ဆိုတော့မိုးရွာပြီးသွားပြီမိုးလဲတိတ်သွားတဲ့အခါမှာတချဲတို့ပတ်ဝန်းကျင်မှာရေအိမ်ငယ်လေးတွေမတွေ့ရတတ်ဘူးလားမိုးရန်ရွာတယ်ပြီးလည်းပြီးတော့မိုးတိတ်သွားတယ်အပြင်ထွက်ကြည့်လိုက်ရင်ရေအိမ်ငယ်လေးတွေကိုလမ်းတွေမှာတွေ့ရတတ်တယ်အဲ့လိုအချိန်တစ်ခုကြာမြင့်တဲ့အခါမှာနည်းနည်းလေးကြာလဲကြာတော့အဲ့ရေကိုတွားထွက်ကြည့်လိုက်အဲ့ရေအိမ်ထဲမှာရေကမရှိတော့အဲ့ဒါဘာလို့လဲမသိဘူးเนาะအဲ့ဒါလေးတွေလည်းတချဲလေ့လာကြည့်ရအောင်ကဲဒီမှာเนาะပုံလေးပေးထားတယ်မိုးရန်ရွာနေတဲ့ချိန်မှာရေအိမ်လေးတွေတွေ့တယ်ပြီးလည်းပြီးတော့နေပူလာတယ်ရေအိမ်ကိုတွားထွက်ကြည့်တော့မတွေ့တော့ဘူးနံပါတ်1ရေအိမ်ထဲကရေများမြည်သည့်နေရာကိုရောက်သွားသည်နီကဲအဲ့ဒီအိမ်ထဲကရေတွေဘယ်ရောက်သွားလို့မရှိတော့တာလဲကဲနောက်နံပါတ်2မေးခွန်းကရေအိမ်ထဲကရေများခန်းချောက်သွားရင်မြည်သည်ကကူညီပေးသည်နီတဲ့ရေတွေကခန်းချောက်သွားပြီတဲ့ခန်းချောက်သွားတယ်ဆိုရင်ဘာလို့ခန်းချောက်သွားတာလဲတဲ့ဘသူကလှုပ်လိုက်လို့ခန်းချောက်သွားတာလဲတဲ့ဟုတ်ပြီကဲနောက်ဆုံးမေးခွန်းလေးကတော့လေထဲတွင်တဲ့မြည်သည်တို့ရှိသည်နီတဲ့ဒီချေတို့ရဲ့လေထဲမှာဘာတွေရှိသေးတယ်လဲတဲ့ရတယ်တသားမမီတို့ရဲ့စိတ်ကူးထဲမှာရှိတာတွေအကုန်ဖြေချလို့ရပါတယ်ကဲအဲ့တော့ဒီချက်ခဏတော့မေးခွန်းလေးတွေအများကြီးမေးထားပြီးပြီကဲဒီမှာဘာအချက်လေးတွေတည်သွားပြီဆိုတာကိုဒီချက်ပြောပြပေးမယ်လေထုအပူချိန်ကနေ့တိုင်းပြောင်းနေတဲ့လေထုအပူချိန်ပြောင်းလဲရင်မိုးလေဝသအခြေအနေကိုပြောင်းလဲဖြစ်ပေါ်စေတယ်တဲ့။ Okay တစ်ချက်တွေ့သွားပြီမိုးလေဝသအခြေအနေပြောင်းလဲစေတဲ့အချက်တစ်ချက်ကလေထုအပူချိန်တွေပြောင်းလဲနေလို့ပါ။ကဲနောက်တစ်ချက်ကရေနွေးငွေ့တွေကအေးသွားရင်ရေပြန်ဖြစ်သွားတယ်တဲ့ဟုတ်ပြီနော်ခဏတော့တချေတို့ရဲ့ရေနွေးစမ်းသပ်ချက်လေးထဲမှာရေနွေးငွေ့တွေကနည်းနည်းအချိန်ကြာတော့အေးသွားတယ်အေးသွားလဲအေးသွားဘာဖြစ်သွားလဲဆိုတော့ရေပြန်ဖြစ်သွားတယ်နော်အဲ့ဒါဘာလို့လဲဆိုတော့တချေတို့ငွေ့ရေဖွဲ့ခြင်းဆိုရင်တချေတို့ရဲ့အလဲတန်းရအောင်တင်ရပါမယ်ငွေ့အဲ့အရေလေးတွေကအငွေ့ဖြစ်နေအငွေ့ဖြစ်နေပြန်သွားတယ်အဲ့အငွေ့လေးတွေကပြန်အေးသွားတဲ့အခါမှာရေပြန်ဖြစ်သွားတာနော်အဲ့ဒါကြောင့်ပါကဲနောက်ဆုံးကကြတော့လေတိုက်ရအရက်နဲ့လေတိုက်နှုံးကတဲ့ပြောင်းလဲတတ်တယ်တဲ့ဟုတ်ပြီနော်ခဏတော့တချို့တို့လေတိုက်လေညှိုးတန်လေးနဲ့ဇရာလေးထဲမှာဖြစ်ရတဲ့ဟာကလေတိုက်တဲ့အရက်နဲ့လေတိုက်နှုံးတွေကတဲ့တရက်နဲ့တရက်မတူပါဘူးတဲ့လေတိုက်ချင်းအခြေအနေပြောင်းလဲရင်မိုးလေဝသအခြေအနေလည်းပြောင်းလဲတယ်။အော်အဲ့တော့ဒီချေတို့မိုးလေဝသအခြေအနေပြောင်းလဲတယ်ဒုတိယတစ်ချက်ကိုတွေ့သွားပြီ
လေတိုက်တဲ့နှုံးတွေပြောင်းလဲလို့ရှိရင်လည်းမိုးလေဝသအခြေအနေတွေပြောင်းလဲတယ်အဲ့တော့နှစ်ချက်ရှိပြီနော်ကဲလေထဲမှာရှိတဲ့ရေကိုးရေငွေတွေတချို့တို့လေထဲမှာရေကိုးရေငွေလေးတွေရှိပါတယ်ရေခဲပါတဲ့ခွက်အပြင်ဘက်မှာရေစက်ကလေးတွေဖြစ်သွားတယ်တဲ့နေပူလို့ရေအိုင်ထဲကရေတွေကလေထဲကိုရောက်သွားတယ်တဲ့အဲ့တော့တချို့တို့ရေခဲလေးစမ်းသပ်ချက်မှာဖန်ခွက်စမ်းသပ်ချက်လေးမှတ်မိတယ်နော်အဲ့ဒါကဘာလို့လဲဆိုတော့တဲ့လေထဲမှာရှိတဲ့ရေကိုးရေငွေတွေနဲ့ရေခဲပါတဲ့ခွက်အပြင်ဘက်မှာရေစက်လေးတွေဖြစ်သွားတာပါတဲ့တချို့တို့ရဲ့လေထဲမှာရေကိုးရေငွေတွေရှိတယ်ရေခဲထဲမှာရှိတဲ့ခွက်ရဲ့အပြင်ဘက်မှာတချို့တို့ရေစက်အဖြစ်နဲ့ပြန်ပြောင်းသွားတာကိုပြောတာနော်နေပူလို့ရေအိုင်ထဲကရေတွေကလေထဲကိုရောက်သွားတယ်တဲ့နေပူတော့တချို့တို့ရဲ့ရေအိုင်ထဲမှာနောက်ဆုံးတချို့တို့စမ်းသပ်ချက်လေးကရေအိုင်လေးတွေကရေတွေကဘာဖြစ်လို့ခန်းချောက်သွားလဲဆိုတော့နေပူလို့ပါတဲ့နေပူတော့ရေအိုင်တွေကရေတွေကရေငွေ့ပြန်ပြီးတော့လေထဲကိုရောက်သွားတယ်နော်ရေကိုးရေငွေ့ဖြစ်နေလေထဲကိုရောက်သွားလို့ပါကဲနောက်ဆုံးကတော့ဘာလို့ရှာဖွေတွေ့ရှိသွားလဲဆိုရင်မိုးရေချိန်တိုင်းခွက်နဲ့မိုးရေချိန်ပမာဏကိုတိုင်းလို့ရတယ်ဟုတ်ပြီတချို့တို့မိုးရေချိန်တိုင်းခွက်လေးနဲ့မိုးရေချိန်ပမာဏကိုမိနစ်30ထားပြီးတိုင်းခဲ့တာနော်ပြီးတော့အဲ့ဒီမှာမိုးရေချိန်ပမာဏတွေပြောင်းလို့ရှိရင်လည်းမိုးလေဝသအခြေအနေတွေပြောင်းပါတယ်တဲ့โอเคအဲ့ဒါဆိုရင်တချို့တို့မိုးလေဝသအခြေအနေပြောင်းလဲတာ၃ချက်သိသွားပြီပထမတစ်ချက်ကဘာလဲမှတ်မိသေးလားလေထုအပူချိန်ပြောင်းလဲလို့ဟုတ်ပြီဒုတိယတစ်ချက်ကဘာလို့လဲလေတိုင်နှုံးအခြေအနေတွေပြောင်းလဲလို့ပါနောက်ဆုံးတစ်ချက်ကဘာလို့လဲဆိုတော့မိုးရေချိန်ပမာဏတွေပြောင်းလဲလို့တဲ့အဲ့လိုအချက်၃ချက်ကြောင့်ဒီချေတို့ရဲ့မိုးလေဝသအခြေအနေတွေဟာတစ်ရက်နဲ့တစ်ရက်မတူတာပါတဲ့နော်ဒီနေ့မှနေပူခြင်းပူမယ်နောက်နေ့မှကျရင်မိုးရွာခြင်းရွာမယ်အဲ့တနေ့တည်းမှာတော့မှမိုးရွာပြီးတော့မနက်ပိုင်းမိုးရွာမယ်နေကင်းကျရင်နေပြန်ပူမယ်ညကျရင်မိုးပြန်ရွာတယ်အဲ့လိုမိုးလေဝသအခြေအနေတွေကအမျိုးမျိုးပြောင်းနေတာတွေကဒီလိုအချက်၃ချက်ကြောင့်ပါတယ်နော်ကဲအဲ့ဆိုရင်ဒီမှာအနှစ်ချုပ်လေးကိုဒီချက်ကဖတ်ပြမယ်ဒီအနှစ်ချုပ်လေးကိုတသားမမီတို့ကိုယ်တိုင်လေ့လာပြီးရင်ဒီချဲတို့ရဲ့ဒီမိုးလေဝသဖြစ်ပေါ်စေတဲ့အကြောင်းရင်းကဘာလို့လဲဆိုတာကိုတော်တော်များများကိုတသားမမီတို့သိရှိသွားပြီနော်ကဲဒီချက်ကဆိုအနှစ်ချုပ်လေးကိုဖတ်ပြပေးမယ်မိုးလေဝသအခြေအနေသည်အချိန်တစ်ခုနေရာတစ်ခုတွင်ရှိသောလေနှင့်ကောင်းကင်အခြေအနေကိုလိုက်၍ဖြစ်ပေါ်သည်တနေ့နဲ့တနေ့သို့မဟုတ်တနေ့တည်းမှာမိုးလေဝသအခြေအနေပြောင်းလဲသည်နေသားခြင်းတိမ်ထူခြင်းမိုးရွာခြင်းလေတိုက်ခြင်းအေးခြင်းနှင့်နှွေးခြင်းများကိုဖြစ်ပေါ်စေသည်ဟုတ်ပြီနော်ကဲနောက်တစ်ခုကပုံမှန်ဖြစ်ပေါ်နေသောတူညီသည့်မိုးလေဝသအခြေအနေကိုလိုက်၍တစ်နှစ်တာဥတုကိုပိုင်းခြားနိုင်သည်မြန်မာနိုင်ငံတွင်ຫນွေဥတုမိုးဥတုနှင့်ဆောင်းဥတုရှိသည်လေထုပူချိန်လေတိုက်ခြင်းအခြေအနေနှင့်မိုးရွာသွန်းမှုတို့သည်မိုးလေဝသအခြေအနေကိုပြောင်းလဲဖြစ်ပေါ်စေတဲ့အကြောင်းရင်းများဖြစ်သည်ကဲဒါကတချို့တို့ခဏတော့ကအရှိမလေးလာတွေ့ရှိချက်တွေကိုပဲအနှစ်ပြန်ချုပ်ထားတာနော်ရေနွေးငွေရေကိုးရေငွေတို့သည်အေးလျင်ရေပြန်ဖြစ်သွားသည်ရေနွေးငွေသည်ရေ၏အသွင်တစ်မျိုးဖြစ်သည်နေမအပူရလျင်ရေသည်ရေကိုးရေငွေအဖြစ်လေထဲသို့ရောက်သွားတော့လဲမမြင်နိုင်ပါမမြင်နိုင်တာပဲရှိတယ်နော်ရေထဲမှာလေထဲမှာငါတချို့တို့ကရေကိုးရေငွေလေးတွေရှိနေပါတယ်တဲ့ကဲအဲ့ဆိုရင်တသမမီတို့ရေသင်ခန်းစာလေးကတော့တချို့တို့ဒီမှာလေ့ကျင့်ခန်းလေးနောက်ဆုံးတစ်ခုလေးပြီးသွားရင်ဒါလေးကတော့ပြီးပါပြီနောက်ဆုံးလေ့ကျင့်ခန်းလေးကတော့တဲ့ဒီကျတော့ဒီမှာအဝတ်ကလေးလှမ်းတာအမြင်နဲ့နော်ပုံကာကြီးနဲ့ပုံခါခွေးမှာအဲ့တော့ဘယ်ပုံစံနဲ့လှမ်းရင်ပို့ပြီးတော့မြန်မြန်ချောက်မလဲပုံကာကြီးပုံကမြန်မြန်ချောက်မလားပုံခါခွေးပုံကမြန်မြန်ချောက်မလားဟုတ်ပြီအဝတ်တွေချောက်သွားလို့ရှင်ကောဘာကြောင့်ချောက်သွားတာလဲဘသူကကူညီပေးတာလဲပြီးအဲ့မှာတချို့တို့အဝတ်ကလေးတွေကရေဆိုနေတာနော်အဝတ်တွေကရေဆိုနေတာအဲ့အဝတ်မှာဆိုနေတဲ့ရေတွေကဘယ်နေရာကိုရောက်သွားလို့အဝတ်တွေကချောက်သွားတာလဲပြီးရင်တချို့တို့အဲ့အရာတွေကိုမြင်နိုင်မမြင်နိုင်ကိုလည်းဖြေပေးပါဟုတ်ပြီနော်ပြီးရင်နောက်ဆုံးကမိုးလေဝသဆိုတာကဘာလဲပြီးတော့မိုးလေဝသအခြေအနေတွေကိုဘာတွေကပြောင်းလဲစေတာလဲမိုးလေဝသနဲ့ဥတုကိုဘလို့ကွဲပြားသွားတယ်လဲဆိုတာကိုခဏတော့ဒီချဲတို့လေ့လာပြီးတဲ့လောက်ကိုတတမီမီတို့လေ့လာတဲ့အထဲမှာသိတဲ့လောက်လေးကိုဒီချဲကိုဒီမေးခွန်းလေးခုကိုအိမ်မှာတည်တည်ချာချာစဉ်းစားပြီးတော့ဖြေပေးရမယ်နော်ကဲအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ရှင်